ပုံမှန်3:50မှာသူကဗာလဲဆိုတော့လူဆောင်အရင်မြေကွန်ပျူတာတက်ရေးအတွက်နိုင်ငံတော်ကိုအကူညီရန်နိုင်ငံသားတိုင်းနဲ့တာဝန်ရှိတယ်လို့အဲ့လိုပါတယ်။ဒါတော့အနီဝိုင်းတို့အနေနဲ့ကတော့ပုံပြီးတော့တောင်မှဒါတာဝန်ရှိတဲ့ကဘုရှိတယ်။အဲ့ကြတော့ဒီလူငယ်တွေရဲ့ဘဝရှင်သန်မှလူငယ်တွေရဲ့ဘဝကွန်ပျူတာတက်မှ လူငယ်တွေကနေပြီးတဲ့အခါကျတော့မှရုပ်ပိုင်းစိတ်ပိုင်းเนาะအရင်တို့တွေကောင်းမှအနီဝိုင်းတို့ရဲ့နောင်လာလာတော့အနာကနိုင်ငံတော်ဟာအခုလည်းပို့ပြီးတော့အခြေအနေတွေနောင်တာဝန်ထမ်းမဲ့လူတွေအတွက်ဒါအခြေအနေတွေပို့ပြီးတော့မြင်မှမယ်တိုးတက်မြင်ခွင့်ပြုပြီးအဲ့ကြတော့ဒီအရင်တော့ကတော့တဘာဝတရားဇာတ်ပစ္စည်းတွေပေါ်တယ်ဆိုလို့ရှိရင်ဒါအဲ့ဒီဟာအပုပ်ပြီးတော့ချမ်းသာတဲ့ကျွယ်ဝတယ်တိုးတ
အချိန်မှာဒီလူတွေကိုเนาะဥပမာလူငယ်တွေကိုလူကြီးတွေကိုစသဖြင့်เนาะအမျိုးသမီးတွေကိုစသဖြင့် capacity building တွေ capacity development တွေအဲ့ဒါမျိုးတွေခုလုပ်တာအဲ့တော့လူငယ်လေးတွေနဲ့ပတ်သက်လို့အနီဝိုင်းတို့ဒီဗမာပြည်မှာပေါ့เนาะအခုလူကြီးရဲ့အတန်း60ကျော်သွားပြီအမျိုးသမီးက50ရာနှုန်းကျော်သွားပြီကလေးလေးတွေရှိတယ်နောက်နွမ်းပါတာတွေတပြည့်ပြည့်နဲ့ဆွတ်ချဖို့ဒီဒဲကနော်မမတဲ့ကလေးလေးတွေကအခုလက်ရှိရင်ဆိုင်နေရတဲ့ struggle life တွေမှာခက်ခဲတဲ့ဘဝတွေကြမ်းတမ်းတဲ့ဘဝတွေကိုအနီဝိုင်းတို့ကဘလို့လုပ်ပြီးတော့အဲ့ဒီခက်ခဲကြမ်းတမ်းတဲ့ဘဝတွေရဲ့နေပြီးတော့ဆွတ်ထုတ်မလဲသူတို့ရဲ့လူအခွင့်အရေးတွေကိုအပြည့်အဝရအောင်အနီဝိုင်းတို့ကဘယ်လိုလုပ်ပြီးတော့ဖြည့်ဆည်းပေးမလဲစူးစမ်းဆောင်ရွက်ပေးမလဲဆိုတာဒါကလည်းအဖြေတစ်ခုပဲလေအဲ့ကြအနီဝိုင်းတို့ရဲ့ဒါဆောင်ရွက်မတာဝန်တစ်ခုလို့အနီဝိုင်းတို့အဲ့လိုပဲယုံကြည်တယ်အဲ့ကြတဲ့အခါကျတော့ဒီကလေးလေးတွေနဲ့ပတ်သက်ပြီးအနီဝိုင်းဒီကော်မတီနဲ့ပါလာတဲ့အချိန်မှာအမျိုးသမီးတွေနဲ့ပတ်သက်တဲ့ကဏ္ဍတွေညိတ်ကြတယ်အဲ့ဒီမှာဖြောပြတာပေါ့နော်ကျန်တဲ့ကဏ္ဍတွေလည်းသူတို့တင်ပြသွားတာပေါ့အမျိုးမျိုးတံပြပြီးတော့အညိတ်ကမှကလေးငယ်လေးတွေပဲ7နှစ်ပတ်ဝန်းကျင်7နှစ်တော့9နှစ်တော့10နှစ်တော့အဲ့ကလေးလေးတွေကအညိတ်ကမှသူတို့လူစင်တော့ပြက်လုံးနေနဲ့ပြက်တယ်။ဘာလဲဆိုတော့ဗမာပြည်မှာကွာတယ်အပေါ်ဆုံးအလုပ်သမားဈေးအပေါ်ဆုံးအလုပ်သမားဘာလဲသိလာတယ်ဆိုတော့မတည်ဘူးကွာတယ်ဗမာပြည်မှာဈေးအပေါ်ဆုံးအလုပ်သမားဘာလဲတဲ့ဆိုတော့ဈေးအပေါ်ဆုံးအလုပ်သမားကကလေးအလုပ်သမားကွာတယ်ဆိုတော့အဲ့လိုပြောတယ်။နောက်တစ်ခါကျတော့တယောက်ကဘာပြောလဲဆိုတဲ့အခါကျတော့ဗမာပြည်မှာတဲ့ကလေးတွေလုံးဝမပါရင်မဖြစ်တဲ့နေရာမင်းသိလားဆိုတော့မတည်ဘူးကွာတယ်ဘယ်နေရာလဲဆိုတော့အဲ့ဒါကွာတယ်တောင်းစားတယ်ဆိုတော့ဆိုတော့လေးကလောက်လေးမျိုးလောက်ပြောတယ်ဆိုတော့အလူဝိုင်းထိုင်ရင်းတယ်လေတော်တော်မစိတ်မကောင်းပြဒီကလေးတွေနဲ့ပတ်သက်လို့ဆိုတော့နောက်ကျတော့အလူဝိုင်းကပါတီရနေပြီအလူကိုတောင်းမလို့ဘာလဲဆိုတော့ဘဂဝိုင်းကြီးတဲ့ကလေးအလုပ်သမားနဲ့ပတ်သက်တဲ့ဟာကိုဘဂဝိုင်းကြီးတွတ်တော်ကတင်ပေးပါလို့ဆိုတော့အဲ့ကျတော့အလူဝိုင်းဒီစီရရလာတဲ့ဟာငုံစီရရလာတဲ့ဟာဆိုတော့တစ်ခုဆိုတော့သူကပရက်ဆာပုံများပါတယ်ပုံများတော့အန်တီရဲ့ငကို ambition ရောဒါပေးလာတဲ့အချိန်ရောအကုန်လုံးကတတ်တတ်သေးသွားကြတော့ဒါကပေးကြတဲ့ဒါအလူဝိုင်းရဲ့အဆိုတစ်ခုပေါ့နော်ဆိုတော့အလူဝိုင်းကအဲ့ဟာကိုတင်မှုဒါဖြစ်လာတာပေါ့နော်အလူဝိုင်းတင်မှုဖြစ်လာတယ်အခုတော့အဲ့တင်မှုအဲရေးလဲပြီးပြီနောက်ပြီးတော့ကလေးတွေဥတွေကတော့အစိုးရတွေကအနီဝိုင်းတို့စီကိုအနီဝိုင်းတို့အမျိုးသမီးနဲ့ကလေးတွေတွေကဥက္ကဋ္ဌဒေါက်တာမြတ်ဦးကလိုအပ်နေတဲ့ဆိုင်ဆန်းတွေအကုန်ရှာပြီးတဲ့အခါကျတော့အနီဝိုင်းတို့အဖွဲ့ဝင်တွေပေးတာလို့ကလေးတွေဥတွေကအနီဝိုင်းလက်ထက်မှာအခုရှိတယ်အဲ့ဒါကတော့93ခုနှစ်ကဒါနိုင်ငံတော်ကနေပြီးတော့အဲ့ဒီတော့ကအောက်ချုပ်နေတဲ့နိုင်ငံတော်ကတော့ပြဋ္ဌာန်းထားတဲ့ဥပဒေပေါ့နော်93ခုနှစ်သူကကလေးတငယ်ဥပဒေရှိတယ်ကလေးတငယ်နည်းဥပဒေရှိတယ်အဲကုလသမဂ္ဂထွက်တဲ့ကလေးတငယ်ဆိုတဲ့ definition တွေအန်ဒီဝိုင်းတို့ဗမာပြည်ဟာလည်းနည်းနည်းလေးခွာလာရှိတယ်ဘာလဲဆိုတော့အန်ဒီဝိုင်းတို့စီမှာကလေးတငယ်ဆိုတဲ့တသက်ရှိတယ်လူငယ်ဆိုတဲ့တသက်ရှိတယ်ကလေးတငယ်ကဘာလဲဆိုတဲ့ကလေးတငယ်ဆိုတော့ तू ကကလေးဘဝနဲ့အသက်16နှစ်အတွင်းကို तू ကကလေးတငယ်ခေါ်ပြီးတော့16နှစ်နဲ့17နှစ်အတွင်းကို तू ကလူငယ်လို့ခေါ်တယ်အဲကြတော့အခုအန်ဒီတို့ကကလေးတငယ်အလုပ်ကံကုန်နဲ့ပတ်သက်ပြီးတော့ကလေးတငယ်လုပ်ငန်းနဲ့ပတ်သက်ပြီးတော့အလုပ်သမားနဲ့ပတ်သက်ပြီးသင်တဲ့အခါမှာအဲ့ဒီနှစ်ခုကတော့နည်းနည်းလေးတစ်မျိုးပဲဒါပေမဲ့လို့ရောပြီးတော့17နှစ်အတွင်းအဲကလေးတငယ်အလုပ်သမားတွေမှာအဲ့ဒါလည်းပုံထက်ပြလိုက်အနာ3ရောက်ဟိုအနာ3ရောက်ရှိတယ်ခိုးဝေချင်းတို့နဲ့ဒီကောင်ကအပြန်လန်ထိန်းကြောင်းတယ်အဲ့လိုရှိတယ်အဲ့တော့မြစ်တီအနာပိုင်းဖွင့်စည်းမှုဆိုရင်သီးသန့်တော့ပါပြုနေလို့ရဘူးကပေါင်းချင်လို့တော့ဘေးအဖွဲစီးတည်တည်တစ်ခုနဲ့တစ်ခုအညံ့များပုံတော့ဆရာမှာဒီကြောင့်ပေါ်ချက်ကမဲ့တဲ့ပုံလို့လုပ်ပဲကြတာအဲ့တော့နိုင်ငံတော်သမရဆိုတာလည်းနိုင်ငံတော်သမရတယောက်တည်းရဲ့ decision နဲ့ဘာမှမဖြစ်ဘူးလေအဲ့ကြတော့အကုန်လုံးအဖွဲစီးတည်တည်ရှိတယ်အဖွဲစီးတည်တည်ကတင်ပြမယ်အားလုံးဝမ်းဝမ်းမယ်ဆွေးနွေးမယ်ဆုံးဖြတ်မယ်အဲ့လိုရှိစီတော့ဒီကလေးတငယ်နဲ့ပတ်သက်တာကလည်းဒါတင်ပြတဲ့လူကတော်တော်မှတင်ပြအူရေကြံတော့ပဲပြပြပါပဲအစိုးတခုပဲပြင်ပြတင်ပြပြီဆိုလို့ရှိရင်တော်တော်ကနေဆုံးပြမယ်ဒါကိုလက်သင်ခံမယ်သို့မဟုတ်လက်သင်ခံမှုအဲ့ဒီအခါကျတော့မှနောက်ဒီဒီအရတွေကတော့နောက်ထပ်တစ်ခါဘယ်လိုသွားမယ်ဆိုလို့ရှိရင်က
ဒါအုပ်ချုပ်ရေးအနာဘိုင်းနေစီကိုသွားမယ်နောက်ကြတော့ပြည်ထောင်စုအစိုးရအဖွဲ့ကိုသွားမယ်လိုအပ်တဲ့နေဥပဒေတွေကတော့အဲ့ဒါမျိုးတွေထပ်ဆင့်ထုတ်တာအမိတ်လူညွှန်ကြားချက်လို့အဲ့ဒါမျိုးထုတ်တာလေအဲ့လိုလုပ်ရမလို့အဲ့လိုဆိုတဲ့အခါကျတော့ဒါကတော့ဒါသမရာကြီးအနေနဲ့သီးသန့် personal ဆိုတာကတော့ဒါအန်ဒီတို့ပြောလို့မရဘူးနော်အန်ဒီနားလည်ထားတာတော့သမရာကြီးကတော့အခုလက်ရှိသွားနေတဲ့ဒီနိုင်ငံတော်နဲ့ဒီအဲဒီဒီမိုကရေစီနိုင်ငံတော်တဲ့အခြေအနေမှာအင်မတန်ကိုရာနှုန်းပြစိမ့်နိုင်မြတ်တာထားပြီးတက်နိုင်တက်နိုင်တဲ့ဘက်ကနေပြီးတော့အကုန်လုံးပံပုံးဖို့ကုညီဖို့ဆောင်ရွက်ဖို့เนาะဆုံးဖြတ်ပြီးဖို့အစဉ်အဆက်ရှိတယ်လို့အဲ့ဒါအဲ့လိုမျိုးရှင်တယ်တမန်ကြီးညီနေရတာပေါ့